ဲမင်္ဂလာပါ MNGDC ကွန်မြူနတီနဲ့ရှင်နေမှာယူဆလိုက်ပါတယ်ညီမတို့ရဲ့ MNGDC ကွန်မြူနတီနဲ့ရှင်နေကို subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ထားရပေါ့တောင်းဆိုချင်ပါတယ်ဒီ channel မှာဆိုရင်တော့မိမိတို့ဝင်လည်လာရှင်တဲ့ဘာသာရေးတွေကိုဝင်လည်လို့ရပါတယ်ကြည့်ဝင်လည်လာရှင်တဲ့ဆိုရင်ဒီမှာ all playlist ကိုတစ်ချက်နှက်လိုက်ပါပြီးရင် key playlist ကိုနှက်လိုက်ပါဒါဆိုရင်တော့ဒီမှာဘာသာရေးတွေအများကြီးရှိပါတယ်မိမိလက်လက်ရှိတဲ့ဘာသာရေးတွေကိုဝင်လည်လာလို့ရပါတယ်ညီမကတော့ထိဝင်သိဖြစ်ပါတယ်ညီမကဒီနေ့ရှင်းပြပေးမယ့်တန်ခါစာကတော့ဒီမှာဒီ Smart Logo နဲ့တန်ခါစာလေးပဲဖြစ်ပါတယ်ဒီဆိုင်ရွက်စိတ်ကိုသိချင်တယ်ဆိုရင် email ထဲမှာရှိတဲ့ email စိတ်ကိုတစ်ချက် email စိတ်ကိုတစ်ချက်ညလိုက်ပါကြည့်ဘကဆိုရင် add ရဲ့ control ရဲ့ angle နှိပ်ပေးလို့ရပါတယ်ဒါဒီဒီမှာမိမိရွှေရဲဆရာစိတ်ကိုကြည့်လို့ရပါပြီ။ဝက်ကစနစ်ဟိုက်လေးစနစ်ဖြစ်ပါတယ်။ဆူချင်က300ဖြစ်ပါတယ်။ဒီလိုပုံစံမျိုးဆရာတရိပ်လိုက်ပါမယ်။ဖန်ဖန်ဒီမှာရှိတဲ့နီယူကိုနှက်လိုက်ပါ။ကီဘုတ်ကဆိုရင်ကောင်ထိုးအန်ကိုနှိပ်ပေးလို့ရပါတယ်။ဆရာဒီမှာဖြည့်ဝဲပင့်ကိုရွှေ့လိုက်ပါ။ပင့် if ပင့်ဒီမှာဝိုင်းမှာစနစ်ထည့်လိုက်ပါမယ်။အမြင့်ကိုလည်းစနစ်ထည့်လိုက်ပါမယ်။နဲ့ဒီမှာတော့ inches ကိုရေးပြမှာဖြစ်ပါတယ် solution ကိုတော့300ထားရပါဖြစ်ပါတယ် color mode မှာတော့ RGB color ကိုရေးပြပါမယ် background color မှာတော့ဒီအဖြူအောင်လေးပဲထည့်လိုက်ပါမယ် bezier separation မှာတော့ square bezier ကိုရွှေ့လိုက်ပါမယ် clear ကိုရွှေ့လိုက်ပါဒါဆိုရင်တော့ဒီမှာဆက်ရွေးလေးရလာပါပြီ gradient ရှိတယ်ဆိုရင် view ထဲမှာရှိတဲ့ view guide ကိုနှိပ်ပါမယ်ဒီမှာ view guide ဆိုပြီးဘောက်လေးကျလာပါပြီအဲ့ဒီချက်မှာတော့ horizon နဲ့ vertical မျိုးရှိပါတယ် horizon ကတော့အလယ်လည်းဖြစ်ပြီး vertical ကတော့ down လည်းဖြစ်ပါတယ် down လည်း gradient တစ်ခုယူလိုက်ပါမယ်50 position မှာတော့50ရခိုင်နှုန်းထည့်လိုက်ပါမယ် okay ကိုညှိလိုက်ပါဒါဆိုရင်ဒီမှာ gradient ရလာပါပြီ view ထဲမှာရှိတဲ့ new guide particle ကိုယူ sorry horizon ကိုယူလိုက်ပါမယ်50ရခိုင်နှုန်းထည့်လိုက်ပါမယ်ပြီးရင် okay ကိုညှိပါမယ်အဲဆိုရင်ဒီမှာ gain လေးရလာပါပြီ။ပြီးရင်ဒီလိုမျိုး away လေးတော်ဆွေးရှင်နေဆိုရင် integer တွတ်မှာ integer တွတ် list 2 ဆိုပြီးပါတယ်။ list 2ကိုတစ်ချက်ညှက်လိုက်ပါ။ cube ကဆိုရင် u ကိုနှိပ်ပေးလိုက်ရပါတယ်။ပြီးရင်ညနေမှာ away တွဲဆွေးပါမယ်။ဒီ element တွေမှာ mouse ကိုရှာထပ်ပါ။ away ကိုအငင်ဆွေးရှင်နေဆိုရင် cube က alternate shift ကိုနှိပ်ပြီးဆွေးပြမှာဖြစ်ပါတယ်။ဒီပုံစံနဲ့ပုံနေပြီဆိုရင်တော့မောက်ကိုဖိပြီးဆွလိုက်ပါမိမိလိုချင်တဲ့အနေထားကိုဆက်လိုက်ပါဒီအနေထားလေးကိုထားချင်တယ်ဆိုရင်မောက်လေးကိုလက်ပြလို့ရပါပြီပြီးရင် color အထက်မှာဖြည့်ဝဲ selection ပြလိုက်ပါမယ် keyboard က control နဲ့ enter ကိုထိုင်လိုက်ပါ control enter ဒါဒီမှာ selection နဲ့ဝင်သွားပါပြီ key and new layer နဲ့ layer တစ်ခုယူလိုက်ပါမယ်key new layer ကိုတစ်ချက်ညှက်လိုက်ပါဒါဆိုရင်ဒီမှာ layer တက်ရလာပါပြီ color ထည့်ရှင်တယ်ဆိုရင် master foreground color ဆိုပြီးပါတယ် self foreground color မှာထည့်မဲ့ color ကိုရွေးပလိုက်ပါဒီရောင်းထည့်ရှင်တယ်ဆိုရင်ဒီအဝိုင်းရောင်းလေးကိုရွေးပလိုက်ပါပြီးရင် okay ကိုညှက်လိုက်ပါမယ် color ထည့်ရှင်တယ်ဆိုရင် keyboard က alter base pin ကိုနှိပ်ပြမှာဖြစ်ပါတယ် keyboard က alter base pin နဲ့ color ထည့်လိုက်ပါမယ်ဒါဆိုရင်ဒီမှာ color လေးရတော့ပါပြီဒီအဝဲလေးမှာ story တွေ query နေဆိုရင် edit မှာရှိတဲ့ store ကိုနှိပ်ပါမယ်ပြီးဒီမှာ store မှာတော့ white ရှိပါတယ် white မှာတော့25ပဲထည့်လိုက်ပါမယ်ပြီးရင် color box မှာ main ထည့်ရှင်တဲ့ color ကိုရွေးပစ်လိုက်ပါအနည်းအောင်လေးပဲကွက်လိုက်ပါမယ် okay ကိုညှက်လိုက်ပါမယ် location မှာတော့ဒီမှာ center ကိုရွေးပစ်ထည့်ပါမယ်မောက်မှာတော့ name ပဲထည့်လိုက်ပါမယ် obviously ကိုတရားရခိုင်နှုန်းထည့်ပါမယ် okay ကိုညှက်လိုက်ပါဒါဆင်းရဒီမှာ story တွေရတော့ပါပြီ။ဒီ selection လေးကိုဖျောက်ရှင်တယ်ဆိုရင် select မှာရှိတဲ့ဒီ select ကိုညှက်လိုက်ပါ။ keyboard ဘက်ကဆိုရင် control d ကိုနှိပ်ပြလို့ရပါတယ်။ဒါဆင်းရဒီမှာ selection လေးတော့တော့ပါပြီ။ပြီးညမှာဒီတော့ညလုံး away လေးဆေးပါမယ်။ list 2ကိုရေးလိုက်ပါမယ်။ keyboard ဘက်ကဆိုရင် u ကိုနှိပ်ပြလို့ရပါတယ်။နားထဲမှာအဲ့ဒီ device လိုက်ပါမယ်ဒ
ဒီဝဲလေးကိုရွှေ့ရှင်တယ်ဆိုရင်မိုးတူလေးနဲ့ရှင်းပြလို့ရပါတယ်။ဆိုရင်မိုးတူနဲ့ရှင်းလို့မရဘူးဆိုရင် first selection တူလေးနဲ့ရှင်းပြလိုက်ပါ။ first selection တူကို keyboard ကဆိုရင်ဒီကိုနှိပ်ပြလို့ရပါတယ်။ဒါဆိုရင်တော့ဒီမှာထားရှင်တဲ့နေရာလေးမှာထားလို့ရပါပြီ။ဒီနေရာလေးမှာ color ထည့်ရှင်တယ်ဆိုရင် select ပြရဖြစ်ပါတယ်။ select ကို keyboard က control ရဲ့အတားကိုနှိပ်လိုက်ပါဒါဆိုရင်ဒီမှာ selection နဲ့ဝင်သွားပါပြီ color ထဲမှာဖြစ်ပဲ layer တက်တခုယူပါမယ် key ရဲ့ a new layer နဲ့ layer တက်တခုယူလိုက်ပါမယ်ပြီးရင်ဒီမှာ self foreground color မှာ color ယူပလိုက်ပါဒီအနေရောင်ပဲထဲမှာဖြစ်ပဲအနေရောင်လေးပဲထားလိုက်ပါမယ် okay ကိုနှိပ်ပါမယ် color ထည့်ရှင်တယ်ဆိုရင် keyboard က other specific ကိုနှိပ်ပြရမှာဖြစ်ပါတယ် other specific ကိုနှိပ်လိုက်ပါဒါဆိုရင်ဒီမှာ color ရရတော့ပါပြီဒီ selection ဝင်တာကိုဖျောက်ရှင်နေဆိုရင် select select မှာရှိတဲ့ဒီ select ကိုနှိပ်လိုက်ပါ keyboard ကဆိုရင် control d ကိုနှိပ်ပြလိုက်ရပါတယ်ဒါဆိုရင်တော့ဒီမှာ selection နဲ့ပြောင်းတော့ပါပြီ module ကိုနှိပ်လိုက်ပါဒီမှာဒီမျိုးလုံးကိုနှစ်ထပ် copy ထပ်ပေါ်ရှင်နေဆိုရင် keyboard ကအတက်ကိုနှိပ်ပြီး copy ပေါ်လိုက်ရပါတယ်အတက်ကိုနှိပ်လိုက်တာနဲ့ဒီလိုညာနှစ်ခုပုံနေပြီဆိုရင်တော့မောက်ကို PB ရွှေ့လို့ရပါပြီ။တနေ့တော့ရှင်နေဆိုရင်ရှေ့လို့ကပါတွင်းနေပြလိုက်ပါ။အတန်းနဲ့ရှေ့ကိုတွင်းနေပြီးဒီမှာတနေ့နဲ့ဆွပြလိုက်ရပါပြီ။ဒီနေ့ထားလေးပဲထားလိုက်ပါမယ်။ပြီးရင်ဒီလိုနှခမ်းပုံစံလေးဆွေးရှင်တယ်ဆိုရင်တော့ပန်တိုလင်းနဲ့ဆွေးပြရမှာဖြစ်ပါတယ်။ပန်တိုကို key ဘကဆိုရင် P ကိုနှိပ်ပြလိုက်ရပါတယ်။ဆုံးကောင်းနေနဲ့ကြည့်လိုက်ပါဆွေးမဲ့နေရာလေးမှာကိန်းတစ်ချက်နှက်လိုက်ပါဒီနေရာလေးဆွေးရှင်နေဆိုရင်ဒီနေရာလေးမှာမောက်ကိုဖိပြီးဆွေးပြလိုက်ပါဒီနေရာဒီပုံနေတဲ့ဒီလမ်းကြောင်းလေးကိုဆွေးရှင်နေဆိုရင်အတော့ကိုဖိပြီးကိန်းတစ်ချက်နှက်လိုက်ပါဒီနားလေးမှာနှက်ပြမှာဖြစ်ပါတယ်ဒါဆိုရင်လည်းဒီမှာပြတ်တော့ပြတ်တော့ပါပြီနှမစမ်းမဲဆုံးမဲပို့ပြီးစမ်းမဲနဲ့ဆုံးမဲဆုံးပြီးဆိုရင်တော့ဒီလိုအဝဲလေးပုံမှာဖြစ်ပါတယ်ပြီးရင်မောက်ကိုဖိပြီးလိုချင်တဲ့အနေထားလေးကိုဆွေးပြလိုက်ပါတင်ကြလေးထလိုက်ပါမယ်color theme မှာဖြစ်ဝဲ counter internet selection ပြလိုက်ပါမယ် keyboard က counter enter ကိုနှိပ်လိုက်ပါဒါဆိုရင်တော့ဒီမှာ selection နဲ့ဝင်သွားပါပြီ key ရဲ့ a new layer နဲ့ layer တက်တစ်ခုယူလိုက်ပါမယ်ပြီးရင် color မှာဒီလိုအနည်းအောင် theme မှာဖြစ်ဝဲ color ရွေးပြနေကြမလို့ပါဘူး after displaying နဲ့ color ထည့်လို့ရပါပြီဒီထဲမှာတော့ဒီမှာအပြင် select ဝင်တော့မြန်မာဖြစ်ပါတယ်ဒီအပြင် select ကိုဖြည့်ရှင်နေဆိုရင် select select မှာရှိတဲ့ inbox ကိုနှိပ်လိုက်ပါ keyboard ကဆိုရင်တော့shift ရဲ့ control ရဲ့ angle နှိပ်ပြလိုက်ရပါတယ်ဒါဆိုရင်ဒီမှာအပြင် select ဝင်တာပျောက်တော့ပါပြီဒီ selection ဝင်တဲ့နေရာမှာ color ထည့်ရှင်နေဆိုရင် keyboard မှာရှိတဲ့ other display ကိုနှိပ်ပြလိုက်ပါဒါဆိုရင်ဒီမှာ color ရတော့ပါပြီဒီ selection ကိုဖြောက်ရှင်နေဆိုရင် control d နဲ့ selection ဖြောက်ပြလိုက်ရပါတယ်ဒီမှာစာရေးရှင်တယ်ဆိုရင်တော့ဒီမှာ horizontal title ကိုယူပြလိုက်ပါ keyboard ကဆိုရင် t ကိုနှိပ်ပြလိုက်ရပါတယ်ပြီးရင်ရေးမဲ့နေရာထဲမှာ key တစ်ချက်ညှပ်လိုက်ပါဒါဆိုရင်ဒီမှာစာရေးလို့ရပါပြီစမိုင်းဆိုပြီးရေးလိုက်ပါမယ်ဒီမှာစာနုဖောင်းပြောင်းရှင်တယ်ဆိုရင် select ပြလိုက်ပါပြီးရင်ဒီမှာဖောင်းပုံစံလေးတွေအများကြီးရှိပါတယ်တဲ့ဆာလွန်ဖောင်းပုံစံလေးတွေကိုပြောင်းပေးလို့ရပါတယ်ဒီစားလေးပဲထပ်လိုက်ပါမယ်ဆာလွန် color ပြောင်းရှင်တယ်ဆိုရင်လည်းဒီမှာ color box လေးကို key တစ်ချက်ညှပ်လိုက်ပါပြီးတဲ့ color ကိုရေးပြလို့ရပါပြီဒီအောင်လေးပဲထပ်လိုက်ပါမယ် okay ကိုညှပ်လိုက်ပါမယ်ပြီးရင် image ပြလိုက်ပါ module နဲ့ရွှေ့လိုက်ပါမယ်ဒါတော့ကောနေနေလားဆောင်းချင်တယ်ဆိုရင်ဒီမှာဒေါင်းတဲ့ကနေဒီလိုပုံစံနဲ့ပုံနေပြီဆိုရင်ဒါဒီစာကိုမိမိထားချင်တဲ့အနေထားကိုထပ်ပြလိုက်ရပါပြီဒီမှာယူတက်ခဲ့တော့ကိုမြန်အောင်ဖြစ်ပါတယ်နေနေလားဆောင်းပြလိုက်ပါမယ်
ီနေထားလေထားရှင်နေဆိုရင်ဒီမှာအန်ဒါခေါ်ပေးလိုက်အန်ဒါခေါ်ပေးလိုက်ပါဒါမှမဟုတ်အမေရှိကိုနှိပ်ပေးလိုက်ရပါတယ်ကီးဘောဘကဆိုရင်တော့အန်ဒါခေါ်ပေးလိုက်ရပါတယ်အမေရှိကိုနှိပ်လိုက်ပါမယ်ဒါဆိုဒီမှာစမန်လိုကိုလေးရတော့ပါပြီဒီလေရလေအကုန်လုံးကပေါင်းရှင်နေဆိုရင်လေရလေရထိမှရှိတယ်match busy bin ne layer အကုန်လုံးကိုပေါင်းလို့ရတယ်လို့ pattern email နဲ့လည်း layer အကုန်လုံးကိုပေါင်းပေးလို့ရပါတယ် pattern email ကိုညှိလိုက်ပါမယ်ဒါဆိုရင်ဒီမှာ layer အကုန်လုံးပေါင်းတော့တော့မြန်မာဖြစ်ပါတယ်ဒီဘက်လည်းကိုသိရှင်တယ်ဆိုရင် file file ဒီမှာရှိတဲ့ save icon နဲ့ပါမယ် desktop မှာသိရှင်တယ်ဆိုရင် desktop ကိုရေးပေးလိုက်ပါ file ဒီမှာတော့မိမိနဲ့တက်တက်အမည်လေးတွေကိုရေးပေးလို့ရပါတယ်ပြန်မှာ save art နဲ့ဆိုပြီးရှိပါတယ် save art မှာတော့ဒီပုံလေးကိုနောက်တစ်ခါပြန်မသုံးချင်ဘူးဒီတန်းလေးပဲထားရှင်တယ်ဆိုရင်ဒီမှာဂျေဘဲဝင်စရာသင်ပြရဖြစ်ပါတယ်ဂျေဘဲကတော့ပုံပုံစံနဲ့သင်တာဖြစ်ပါတယ်ဂျေဘဲဝင်စရာသင်တဲ့ပုံလေးတွေကိုဆိုရင်တော့နောက်တစ်ခါပြန်သုံးလို့မရတော့ပါဘူးဒီမှာ Photoshop PSD ဖန်ဝင်စရာသင်တယ်ဆိုရင်နောက်တစ်ခါပြန်သုံးရှင်တယ်ပြန်ပြုလို့ရှင်တယ်ဆိုရင်လည်းပြန်ပြုလို့ရပါတယ်နော်ဒါဒီဂျေဘပုံစံနဲ့မဲ့တင်ပါတော့မယ်ပြန် save ကိုညှိလိုက်ပါဂျေဘ option မှာတော့ဒီမှာ quality မှာအမြဲတမ်းစနေထားဖြစ်ပါတယ် okay ကိုညှိလိုက်ပါဒါဆိုရင်တော့ဒီ fan လေးကိုတင်ပြီးတော့ပါပြီဒါဆိုရင်ဒီမှာတင်ထားတဲ့ fan က desktop မှာတင်တာဖြစ်ပေ desktop ပေါ်ကိုရိုက်ရင်တော့မြန်မာဖြစ်ပါတယ် okay ဝဲ fan တွေမှာတင်ထားရဲဆိုရင်တော့မိမိတင်ထားတဲ့ fan ကိုပြန်ကြည့်ရမှာဖြစ်ပါတယ်ဒီမှာကတော့ desktop မှာတင်တာဖြစ်ပေပုံကတော့ဒီမှာdesktop မှာရောင်းရတာဖြစ်ပါတယ်။ဒါဆိုရင်ညီမညီလေးစဉ်းပြပေးတဲ့ဒီ smart logo နဲ့သင်ခန်းစာလေးကိုနားလည်မလို့မြင်နေပါတယ်။ညီမရဲ့ဒီသင်ခန်းစာကို channel တက်တယ်ဆိုရင် like and subscribe လေးလုပ်သိပေးပါဦးနော်။ရှိရှိပေးတဲ့တယ်လေးအားလုံးကိုကျေးဇူးတင်ပါတယ်။